ပြောပြီးချင်းထွက်သွားတဲ့ဆူနာတဲ့ကိုဘာမှမသိရသေးတဲ့ရှီခါမာရုကသူမအားဘူးလို့ပဲပြောနေတဲ့အတွက်ဆာကူရာကဘာမှထပ်မပြောပဲလှုပ်ပေးလိုက်ပါလို့ဝင်ပြောလိုက်ရပါတယ်အရင်ထက်ပိုလာလာရဲဆိုတဲ့နှာဘူးဆက်ဆန်စကားတွေကိုနိုဟာကိုတစ္ဆာဖောက်ဖို့ကြိုးစားရတယ်သူကိုယ်တိုင်တတ်မယ်လို့ပြောခဲ့တဲ့စကားလုံးတွေလောင်းကစားမှာအမြဲရှုံးတတ်တာကြောင့်သူတင်မဲ့ဘက်ကလောင်းလို့ပြောရင်းနဲ့စနောက်ခဲ့တဲ့ပြောင်းချောချောအပြုတ်မှုတွေနဲ့ဘာကုန်းမှအလေးနဲ့မထားပဲပေါ်တော်ပုံစံနဲ့နေတတ်တဲ့ဂျီရွာကြီးရဆိုတဲ့ကောင်လေးအတွက်ဆူနာတဲ့ကလည်းမျက်ရည်တွေခိုးကြနေပြီးအယူကောင်လို့စိတ်ထဲကနေပြောနေခဲ့ပါတယ်အဲ့အချိန်မှာဘယ်တော့မှစီကားတဲ့ဘူးချင်းမရှိတဲ့အခန်းလေးတစ်ခုကလည်းပုံမှန်ထက်ပိုပြီးတိတ်ဆိတ်နေရကြောင်းရင်နှွေးထဲထားတဲ့အသင်စားရာမန်ဘူးလေးကိုထားခဲ့ပြီးနာရူတိုကအခန်းပြင်ကိုထွက်လာခဲ့ပါတယ်ရွာထဲမှာရှောက်သွားနေရင်းနဲ့လည်း24နာရီစတိုးဆိုင်တစ်ခုကနေနှစ်ခုခွဲလို့ရတဲ့ရေခဲချောင်းလေးဝယ်ခဲ့ပေမဲ့အတူစားပေးမဲ့နောက်တစ်ယောက်မရှိတော့တာကြောင့်လက်ထဲမှာကင်ထိုင်းရင်းနဲ့ပဲတဖြည်းဖြည်းအရေပျော်လာခဲ့ပါတယ်မြေပေါ်ကိုကျလာတဲ့ရေစက်တွေကလည်းရေခဲချောင်းကလာစီးကျလာတဲ့မျက်ရည်တွေလာခွဲခြားလို့မရပဲဖြစ်နေတဲ့အချိန်မှာဟိုရင်ကမတိတက်ခဲ့ပြီမဲ့ဒီချိန်မှာမင်းရလက်ကိုပဲအလုံးဝတမ်းရဲ့ရေစက်ကောင်းအောင်လေးသာတီးနေမမရှိတဲ့ငါရမနဲ့တစားပြန်လို့သာကြည့်ွယ်သူရဲ့ဒီနာရီကူမပြီးပြီမဲ့မင်းငါရှိမနေခဲ့မီးတက်ပဲဖြစ်ပြီးတော့အခိုင်တို့ကမီးကိုပါပျော်လောင်စေနိုင်တဲ့ချော်ရည်မလို့အင်အားကအတိတာကြီးကိုကွာခြားနေရကြောင်းနိုင်မယ်ထင်နေရလားလို့အခိုင်တို့ကပြောလိုက်ပါရဲ့လူဖီက AC ကိုလိုက်သွားဖို့လုပ်တဲ့အခါလူဖီရဲ့အင်အားတွေကလည်းအကန့်အသတ်တစ်ခုကိုရှောင်းနေပြီမလို့လဲကျသွားခဲ့ရပြီးတော့ AC ရဲ့ VV ကလေးကလည်းထွက်ကျသွားခဲ့ပါရဲ့လူဖီနဲ့ Ace တို့ထဲမှာစီးစင်းနေတဲ့သွေးတွေကအပြစ်သားတွေရဲ့သွေးတွေမလို့ဘသူ့ကိုပဲလွတ်လူဖီတို့ညီကိုနှစ်ယောက်စလုံးကိုတော့မလွတ်ပေးနိုင်လို့အခိုင်တို့ကဆိုပါရဲ့တေချာချီထားဖို့အခိုင်တို့က Ace ကိုပြောလိုက်ပြီးတော့လူဖီစီကိုဦးတည်ပါတော့ရဲ့ရှုံးတဲ့ဆိုလို့ Ace ကလူဖီကိုကာကွယ်ပေးလိုက်ပြီးတော့အခိုင်တို့ရဲ့လက်တီးက Ace ရဲ့ရှင်ဘက်ကနေဟောင်းလောင်းကြီးဖောက်ထွက်သွားတာနဲ့တပြိုင်နက် VV ကလေးကလည်းမီးစတင်လောင်ကျွမ်းနေခဲ့ပါပြီဒီမြင်ကွင်းကြီးကိုမြင်လိုက်ရတဲ့လူဖီလည်းအရှမ်းကိုလန့်ပြီးတော့ဘာမှမလုပ်နိုင်ဖြစ်သွားခဲ့ရပါရဲ့ AC ရဲ့ရှင်ဘက်ကြီးကပေါက်ထွက်သွားပြီမလို့အားလုံးနဲ့ထွက်ပြေးတာတွေကိုဟိုရင်ကမတိတက်ခဲ့ပြီမဲ့ဒီချိန်မှာမင်းရလက်ကိုပဲအလုံးဝတမ်းရဲ့ရေစက်ကောင်းအောင်လေးသာတီးနေမမရှိတဲ့ငါရမနဲ့တစားပြန်လို့သာကြည့်ွယ်သူရဲ့ဒီနာရီကူမပြီးပြီမဲ့မင်းငါရှိမနေခဲ့